ခုဆက်ပြီးတော့သတင်းစာပါရီနဲ့တွေ့ဆုံမိ мян ကန်းလေးကိုတင်ဆက်ပေးပါပါ။ရခိုင်ပြည်နယ်မြောက်ပိုင်းမောင်တော်မြို့နယ်အတွင်းလူကြွေးချွဖွဲ့တွေကလက်လက်ကန်အချက်ဖက်သမားတွေကိုဖော်ထုတ်ဖမ်းဆီးရမှာလူခွေချိုးဖောက်မှုတွေရှိနေတဲ့ဆိုတဲ့ဆွဆွဲချက်တွေအပေါ်တပ်တေအထောက်အထားအခိုင်အမာနဲ့ပြနိုင်ရင်မြမဆွေရကပူပေါင်းကင်တွယ်သွားမယ်လို့မြို့တော်ငယ်ချာရေးဝန်ကြီးဌာနအကြီးအကဲတာဝန်ရှိသူတို့ကပြောဆိုလိုက်ပါတယ်။နိုင်ငံတော်အတိုင်ပင်ခံပုဂ္ဂိုလ်လည်းဖြစ်မြန်မာနိုင်ငံခြားရေးဝန်ကြီးလည်းဖြစ်တဲ့ဒေါက်တာဆန်းစုကြည်ကအာဆီယံနိုင်ငံခြားရေးဝန်ကြီးတွေကိုဖိတ်ကြားပြီးတော့ရခိုင်ရင်းနဲ့ပတ်သက်တဲ့အလို့သဘောဆွေးနွေးပွဲတစ်ရက်တနင်္လာနေ့ကကျင်းပခဲ့တာပါဒီဇင်ဘာလ19ရက်နေ့ကဆွေးနွေးပွဲအပြီးမှာပဲနိုင်ငံခြားရေးဝန်ကြီးဌာနအပြည်ပြည်ဆိုင်ရာအဖွဲ့အစည်းများနဲ့စီးပွားရေးဌာနညွှန်ကြားရေးမှူးချုပ်ဦးကျော်မိုးထွန်းကိုဒေါက်တာဆိုးဝင်းကတည်တံ့တွေ့ဆုံပေးမြတ်ထားပါရရှင်မင်္ဂလာပါရှင်မင်္ဂလာပါခင်ဗျာโอเคကျမတို့ VOA American တန်ကိုအခုလိုအချိန်ပေးပြီးတွေ့ဆုံမြင်မြန်ွေးပြီးတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်ရှင်ဟုတ်ကဲ့ကျွန်တော်လည်းဒီလိုမျိုးတကူကလာပြီးတော့ဟိုလာတွေ့ပေးတဲ့အတွက်လည်းကျွန်တော်လည်းကျေးဇူးတင်ပါတယ်ခင်ဗျာဟုတ်ကဲ့ပါဒီကနေ့ဟိုနိုင်ငံညာရေးဝန်ကြီးဖြစ်တဲ့ဒေါအောင်ဆန်းစုကြည်ကနေပြီးတော့ဒီတခြားအာဆီယံ10နိုင်ငံအာဆီယံ9နိုင်ငံနိုင်ငံညာရေးဝန်ကြီးတွေကိုဖိတ်ခေါ်ပြီးတော့ဒီမှာတွေ့ဆုံဆွေးနွေးပွဲလေးလုပ်ပါတယ် retreat ပေါ့လေအလွတ်သဘောတွေ့ဆုံဆွေးနွေးတာပေါ့နော်အဲ့ဆွေးနွေးတဲ့နေရာမှာဒီရခိုင်ပြည်နယ်အရေးပေါ့ရခိုင်ပြည်နယ်မှာရှိတဲ့မွတ်စလင်အတိုင်းဝန်းကြီးနိုင်ငံတကာအတိုင်းဝန်းကနေပြီးတော့စိုးရင်တကြီးနဲ့စောင့်ကြည့်နေတဲ့အရေးကိုဆွေးနွေးတယ်လို့သိရပါတယ်အဲ့တော့ဒီနေ့ဆွေးနွေးပွဲရလဒ်ကလေးပြောပြပေးပါလားရှင်ဟုတ်ကဲ့ဟိုကျေးဇူးတင်ပါတယ်ကျွန်တော်တို့အခုဒီနေ့လုပ်တဲ့အလို့သဘောဆွေးနွေးပွဲရလဲကျွန်တော်တို့ဒီရခိုင်ရဲ့ဖြစ်ပေါ်တိုးတက်မှုလေးတွေကိုကျွန်တော်တို့အာဆီယံအဖွဲ့ဝင်နိုင်ငံမိသားစုဝင်ချင်းချင်းမှာလွတ်လွတ်လပ်လပ်နဲ့ပွင့်ပွင့်လင်းလင်းရင်းရင်းနှီးနှီးနဲ့ဆွေးနွေးနိုင်ဖို့အတွက်ကိုရည်ရွယ်ပြီးတော့မြန်မာနိုင်ငံရဲ့ initiative တဲ့ပေါ့ကမ္ဘာကနာပြုလုပ်ပြီးတော့ဒီမှာကျွန်တော်တို့ရန်ကုန်မှာပြုလုပ်ခြင်းဖြစ်ပါတယ်ဆိုတော့ဒီဆွေးနွေးပွဲမှာလည်းကျွန်တော်တို့အာဆီယံအဖွဲ့ဝင်နိုင်ငံတွေအားလုံးကလာရောက်တက်ရောက်ပါတယ်တချို့နိုင်ငံသားရေးဝန်ကြီးဖြစ်လို့တချို့တွေကတော့နိုင်ငံသားရေးဝန်ကြီးမအားလို့ကိုယ်စားလာတက်တဲ့လူတွေလည်းရှိပါတယ်အများစုကတော့နိုင်ငံသားရေးဝန်ကြီးတွေလာတက်ပါတယ်ဆိုတော့အစည်းအဝေးမှာလည်းခုနပြောသလိုရခိုင်ပြည်နယ်နဲ့ပတ်သက်ပြီးတော့ကျွန်တော်တို့စိန်ခေါ်မှုတွေနဲ့ပတ်သက်ပြီးတော့မြန်မာအစိုးရဆောင်ရွက်နေတဲ့ဥစ္စာတွေကိုကျွန်တော်တို့ဒီအတိုင်ပင်ခံပုဂ္ဂိုလ်ဒေါက်တာဆန်းစုကြည်ကအစည်းအဝေးမှာဟိုအသေးစိတ်ရှင်းလင်းပြောကြားခဲ့ပါတယ်။သူရှင်းလင်းပြောကြားတာနဲ့ပတ်သက်လို့လည်းအဖွဲ့ဝင်နိုင်ငံတွေကနေပြီးတော့သူတို့ရဲ့မြင်တွေ့တဲ့ဥစ္စာလေးတွေသူတို့ရဲ့ဘလို့အကူအညီပေးနိုင်မယ့်ဥစ္စာလေးတွေကိုသူတို့ပြန်လည်ဆွေးနွေးပြပါတယ်ခင်ဗျာ။ဒီဆွေးနွေးပွဲကပုံမှန်လင်းလင်းနဲ့မိသားစုတစ်ခွဲဆွေးနွေးခဲ့တဲ့ဆွေးနွေးပွဲလေးတစ်ခုဖြစ်ပါတယ်ခင်ဗျာ။ဟုတ်ကဲ့ပါဒီစင်းလေးပဲမတိုင်ခင်တော့ကပေါ့နော်ဒီမလေးရှားနိုင်ငံဝန်ကြီးချုပ်ပေါ့မလေးရှားနိုင်ငံဝန်ကြီးချုပ်ကနေပြီးတော့ဒီရခိုင်ပြည်နယ်မှာရှိတဲ့ဒီရိုဟင်ဂျာလို့ခေါ်တဲ့လူနည်းစုတွေပေါ့လေအဲ့လူနည်းစုတွေနဲ့ပတ်သက်ပြီးတော့မြန်မာနိုင်ငံကဖိနှိပ်ချုပ်ချယ်တာတွေများနေတယ်ပြီးတော့ဒီလူမျိုးတွေတပ်ဖြတ်မှုတွေလုပ်နေတယ်ဆိုပြီးတော့မလေးရှားဝန်ကြီးချုပ်ကိုယ်တိုင်ဥဆောင်ပြီးတော့ဆန္ဒပြပွဲတွေမှာပါဝင်ခဲ့ပါတယ်အဲ့ဒါနဲ့ပတ်သက်ပြီးတော့လည်းနိုင်ငံသားရေးဝန်ကြီးဌာနကနေပြီးတော့မလေးရှားသံတမန်ကြီးဆင့်ခေါ်ပြီးတော့ပြောဆိုတာတွေရှိခဲ့တုံ့ပြန်ပြောဆိုတာတွေရှိခဲ့ပါတယ်အဲ့တော့ဒီကနေ့ဆွေးနွေးပွဲမှာရောဒီမလေးရှားနိုင်ငံမလေးရှားဘက်ကလာတဲ့နိုင်ငံအကြီးဝင်ကြီးအနေနဲ့ရောဘာတွေများထပ်ပြောပါသေးလဲရှင်ဟုတ်ကဲ့ဟိုကျွန်တော်ခုနပြောလို့နာမည်လေးနဲ့ပတ်သက်လို့ပါဆိုကျွန်တော်တို့အခုဒီမှာတော့ဒီပြဿနာကိုဖြေရှင်းတဲ့အခါမှာဒီနာမည်ကို၌ကိုကအစကျွန်တော်တို့အငင်းပွားစရာဖြစ်နေတဲ့အတွက်ကြောင့်ကျွန်တော်တက်နိုင်သမျှတော့ဒီလိုမျိုးအငင်းပွားဝယ်ဖြစ်တဲ့နာမည်ကိုတော့ကျွန်တော်တက်နိုင်သမျှမသုံးမဲနဲ့ဒီပြဿနာကိုအဓိကဘယ်လိုဖြေရှင်းမလဲဆိုတဲ့ဥစ္စာမျိုးကျွန်တော်အဓိကဆောင်ရွက်အစိုးရအနေနဲ့အဓိကဆောင်ရွက်နေတဲ့ဆိုတဲ့ဥစ္စာလေးကိုလည်းဥစွာပြောပြရစေခင်ဗျာနောက်တစ်ချက်ကတော့ကျွန်တော်တို့ဒီအစည်းအဝေးမှာဒီမလေးရှားနိုင်ငံသားရဲ့ဝန်ကြီးအနေနဲ့သူဆွေးနွေးပြောကြားရတဲ့ဥစ္စာလေးရှိပါတယ်သူခုနပြောလို့သူတို့ဒီရခိုင်မှာဖြစ်နေတဲ့ကိစ္စနဲ့ပတ်သက်ပြီးတော့ဒီစိုးရိမ်မှုလေးတွေရှိတယ်ဆိုတဲ့ဥစ္စာမျိုးလေးသူထုတ်ဖော်ပြောကြားသွားတာခင်ဗျာသူပြောကြားတဲ့ဥစ္စာလေးတွေကကျွန်တော်တို့အခုတိတိလောက်တော့သူအစည်းအဝေးပြီးတဲ့အချိန်လေးမှာသူတချို့သတင်းမီဒီယာနဲ့တွေ့ပြီးပြောသွားတာလေးလည်းကြားပါမယ်အဲ့ဒါလည်းဆရာမတို့အနေနဲ့တွေ့ပြီးပြီလို့ကျွန်တော်ယူဆပါတယ်ခင်ဗျာဆိုတော့သူအဲ့ဒီမှာပြောတဲ့ဥစ္စာအစည်းအဝေးမှာပြောတဲ့တော်တော်များများကိုသူပြန်ပြီးတော့ reflect လုပ်ပြီးပြောသွားတယ်ဆိုတာလေးတွေ့ရပါတယ်ခင်ဗျာဟုတ်ကဲ့ပါကျမတို့ကဒီအဲ့အချိန်မှာဟိုဒီမှာမရှိတဲ့ခါကျသူဘာပြောမှမသိလိုက်ဘူးဟုတ်ကဲ့ဘာများပြောလဲမသိဘူးရှင်ခုနပြောလို့သူတို့စိုးရိမ်တဲ့ဥစ္စာလေးတွေသူပြောပါတယ်ခင်ဗျာခုနပြောလို့ဒီကိစ္စဒီနိုင်ငံတနိုင်ငံတည်းရဖြည့်ရှင်ရမယ့်အဥ္စာမဟုတ်ပဲねရီဂျင်အနေနဲ့ဖြည့်ရှင်ရမယ်ဆိုတဲ့ဥ္စာမျိုးလေးသူပြောတာလေးရှိပါဆိုတော့သူဒီတနိုင်ငံရဲ့အမြင်ကိုတော့အခြားနိုင်ငံတွေကတော့ same သူတို့ share လုပ်တဲ့ဥ္စာမျိုးတော့အစည်းအဝေးမှာပြောကြားခဲ့ခြင်းရှိပါဘူးဟုတ်ကဲ့အဲ့တော့အာဆီယံရဲ့မူဖြစ်တဲ့ဒီ interference ပေါ့နော် non interference ပေါ့သူတခြားနိုင်ငံရဲ့နိုင်ငံဟိုတခြားနိုင်ငံရဲ့ပြည်တွင်းရေးဝင်ရောက်မဆက်ဖက်ဘူးဆိုတဲ့မူ
မူကိုသွေးဖီပြီးတော့မလေးရှားကနေပြီးတော့ဒါ regional data တွင်ပြဿနာအဖြစ်ဖြစ်ပေါ်လာနိုင်နေဆိုရယ်ဆိုရင်မကင်းဖြစ်တဲ့အကြောင်းကိုပြောတာဖြစ်မှာပေါ့နော်ဟုတ်ကဲ့အဲ့ဒါကိုပဲတချို့အဖွဲ့ဝင်နိုင်ငံအနေရတော့ဒါပြည်တွင်းရေးကိစ္စဆိုတဲ့ဥစ္စာကိုတချို့အဖွဲ့ဝင်နေရလဲတည်တည်ချာချာထောက်ပြပြောသွားလေးရှိပါတယ်ခင်ဗျာဒါကြောင့်မလို့တယောက်နဲ့တယောက်အမြင်မတူဆိုတာလေးလည်းပြောပြစေဒါကြောင့်မလို့အခြားအဖွဲ့ဝင်နိုင်ငံတွေကလည်းဒါပြည်တွင်းရေးဆိုတဲ့ဥစ္စာကိုတည်တည်ချာချာပြီးတော့ထောက်ပြသွားတယ်ပြည်တွင်းရေးကိစ္စဖြစ်တဲ့အတွက်ကြောင့်သက်ဆိုင်နိုင်ငံနေပြီးတော့ဖြည့်ရှင်းဖို့ဆိုတာလေးလည်းထောက်ပြဆွေးနွေးသွားတာလေးလည်းရှိပါတယ်ဟုတ်ကဲ့ပါအင်ဒိုနီးရှားနိုင်ငံနဲ့ဥပမာဘရူနိုင်းတို့အင်ဒိုနီးရှားနိုင်ငံတို့ကတော့ဒီကိစ္စကဒါဘာသာရေးလူမျိုးရေးပဋိပက္ခမဟုတ်ပဲနဲ့ဒါဟိုလူသားချင်းစာနာမှုအကူအညီတွေပေးဖို့အတွက်ကိုပို့ပြီးတော့ဆောင်ပေးပြီးပြောသွားတာကြားရပါတယ်အဲ့တော့အင်ဒိုနီးရှားနိုင်ငံရဲ့အခမ်းကဏ္ဍပေါ့လေအဲ့ဒါနဲ့ပတ်သက်လို့ဒေါ်အောင်ဆန်းစုကြည်အနေနဲ့ဘယ်လိုယူဆပါလဲရှင်ဟုတ်ကဲ့ခုနဟိုကျွန်တော်ဒေါ်အောင်ဆန်းစုကြည်ကိုစားတော့ကျွန်တော်အနေနဲ့ပြောဖို့အခက်ပါတယ်ပေါ့နော်ကျွန်တော်အမြင်ပြောရရင်တော့ကျွန်တော်ဒီအစည်းအဝေးမှာခုနပြောသလိုပါပဲဒီကိစ္စဘာသာရေးကိစ္စမဟုတ်ပဲနဲ့လူသားချင်းစာနာမှုအကူအညီပေးရှုထောင့်အောင်နေပြီးတော့ဖြည့်ရှင်းဖို့ဆိုတဲ့ဥစ္စာမျိုးနဲ့တော့ဟိုအင်ဒိုနီးရှားကဒီဆွေးနွေးသွားတဲ့ဥစ္စာမျိုးလေးရှိပါတယ်ခင်ဗျာအခုဒီနေ့ဟိုဒီ ASEAN နိုင်ငံရေးဝန်ကြီးတွေရဲ့လွတ်သဘောဆွေးနွေးပွဲမှာပေါ့နော်ရခိုင်အရေးသီးသန့်ပဲဆွေးနွေးတာပါလားတခြားဘာကိစ္စတွေဆွေးနွေးပါသေးလဲရှင်ရခိုင်ဟိုရခိုင်ပြည်နယ်ဖွံ့ဖြိုးတိုးတက်ရေးရခိုင်ပြည်နယ်ရဲ့ကိစ္စကိုပဲအဓိကထားပြီးတော့ဆွေးနွေးကြတာဖြစ်ပါတယ်ခင်ဗျာဟုတ်ကဲ့ပါအဲ့တော့ဒီဖွံ့ဖြိုးမှုနဲ့ပတ်သက်ပြီးတော့ရခိုင်ဒေသဖွံ့ဖြိုးမှုနဲ့ပတ်သက်ပြီးတော့ဘယ်လိုအကူအညီတွေများဟိုကန့်လှန့်ထားတာရှိပါလဲရှင်ဟိုဆရာမပြောဒီ ASEAN ကိုပြောတာလားဆောင်နိုင်ငံတကာ ASEAN ဟုတ်ဟုတ်ကဲ့ဟိုခုနပြောလို့တော့ဒီအဖွဲ့ဝင်နိုင်ငံတွေကအချို့နိုင်ငံတွေကကျွန်တော်ဒီရခိုင်ဒေသဖွံ့ဖြိုးတိုးတက်ရေးအတွက် bilateral ကူညီနာတွေလည်းအများကြီးရှိပါတယ်ခုနပြောလူသားချင်းစာနာမှုအကူအညီပေးတဲ့ဥစ္စာမျိုးလေးတွေလည်းရှိပါတယ်ခင်ဗျာဒါကြောင့်မလို့ခုနဟိုဒီစီဝေးမှာတော့ဒီလိုမျိုးဘယ်ကဏ္ဍမှာဘယ်လိုဆွေးနွေးမယ်ကူညီမယ်ဆိုတဲ့အသေးစိတ်တော့မဟုတ်ပါဘူးဒီ challenge jazz ဖြစ်နေတဲ့ဥစ္စာတွေကိုဘယ်လို address လုပ်ကြမလဲဆိုတဲ့ဥစ္စာမျိုးဆွေးနွေးကြတာပါခင်ဗျာဟုတ်ကဲ့ပါအဲ့တော့ဒီရခိုင်ဒေသမှာအခုဖြစ်နေတာဒီလူနည်းစုမွတ်စလင်အတိုင်းဝိုင်းလို့လည်းပြောလို့ရတာပေါ့เนาะဒါပေမဲ့လူနည်းစုဆိုရင်လည်းမောင်းတော်ဒေသမှာတော့သူတို့ကလူများစုဖြစ်နေတာပေါ့လောလောဆယ်မှာတော့ဒါပေမဲ့ဒီရခိုင်မူရင်းဒေသကတိုင်းရင်းသားဒီအနေနဲ့သူတို့ရဲ့စိတ်ခံစားချက်ပေါ့เนาะဟာဒီနိုင်ငံတကာအတိုင်းဝိုင်းတွေကတော့နိုင်ငံတကာအဖွဲ့အစည်းတွေကုလသမဂ္ဂအပါအဝင်ဖွဲ့စည်းတွေကတော့ဒီမွတ်စလင်အတိုင်းဝိုင်းကိုပဲဦးစားပေးပြီးကူညီနေတယ်ငါတို့ရခိုင်တွေကိုတော့ပြစ်ပယ်ထားတယ်ဆိုတဲ့ခံစားချက်ကရှိနေကြပါတယ်သူတို့မှာအဲ့ဒီ emotion တွေလည်းရှိနေတာပေါ့เนาะသူတို့ရဲ့ခံစားချက်တွေနဲ့ပတ်သက်ပြီးတော့ဒီတခြားနိုင်ငံတကာအဖွဲ့အစည်းတွေကိုဘလို့ convince လုပ်မလဲဘလို့များဟိုဘလို့ပေါ့လေဒါတွေကိုလည်းကူညီဖို့လိုအပ်တယ်ဆိုတာမျိုးပေါ့လေဟုတ်ကဲ့ကျေးဇူးတင်ပါခင်ဗျာဒီမေးခွန်းလေးမေးတာကိုလည်းလေဘာလို့လဲဆိုတော့ကျွန်တော်တို့ဟိုဒီအနေနဲ့တော့ဒီအကူအညီပေးတဲ့ဥစ္စာမှာမျက်မျက်တာတာဖြစ်စေဖို့ဟိုဆိုတဲ့ဥစ္စာအများအန်းထောက်ပြပြီးတော့ကျွန်တော်တို့ပြောပါတယ်ဒါကြောင့်မလို့အကူအညီပေးပြီဆိုရင် book communities ဖြစ်ဖို့ဆိုတာလေးဆိုတော့ကျွန်တော်တို့အများအန်းထောက်ပြပြီးပြောတဲ့အတွက်ကြောင့်ဒီ message လည်းနိုင်ငံတကာအတိုင်းဝန်းကသိရှိပြီးဖြစ်ပါတယ်ဒါကြောင့်မလို့အကူအညီပေးပြီဆိုတာနဲ့သူက book community ဆိုတဲ့ဥစ္စာ automatically သူတို့ခေါင်းထဲမှာရောက်နေတယ်လို့ကျွန်တော်တို့ကယုံကြည်ပါတယ်ခင်ဗျာဟုတ်ကဲ့ပါဒါပေမဲ့အခုဟိုပါပေါ့လေဒီဒေါ်အောင်ဆန်းစုကြည်ကိုယ်တိုင်ဖွဲ့စည်းပေးထားတယ်ဒီကုလသမဂ္ဂအတွင်းမှုချုပ်ဟောင်းကော်ဖီမစ္စတာကော်ဖီအာနန်ဦးဆောင်တဲ့ဒီအကြံပေးကော်မတီပေါ့နော်ရခိုင်အရေးအကြံပေးကော်မတီကသွားတဲ့အခါမှာဒီရခိုင်ဘက်ကပေါ့နော်ရခိုင်ဘက်ကဒီရမီရဖလူကြီးတွေကဟိုတွေ့ဆုံဖို့ညှင်းဆန့်ပြီးတော့ဆန္ဒပြနေတဲ့သဘောမျိုးပေါ့နော်အဲ့လိုဖြစ်တဲ့အခါကျတော့သူတို့ရဲ့ပူးပေါင်းဆောင်ရွက်မှုမရှိတဲ့အခါကျတော့ရခိုင်ဒေသခံတွေဘက်ကပေါ့နော်ခံစားချက်ကလည်းပို့ပြီးတော့များဟိုမကြည်မနက်မကြည်မချမ်းဖြစ်လာမလားလို့လေအဲ့ဒါနဲ့ပတ်သက်ပြီးတော့ဘယ်လိုများဟုတ်ကဲ့ဟုတ်ပါခင်ဗျာခုနပြောတဲ့ဒီရခိုင်နဲ့ရခိုင်ပြည်နယ်ဖွံ့ဖြိုးတိုးတက်ရေးရခိုင် advisory commission ရခိုင် state နဲ့အဖွဲ့တွေမှာလည်းကျွန်တော်တို့ရခိုင်တိုင်းရင်းသားတွေပါပါတယ်အဲဆိုတော့ဟိုခုနပြောတဲ့ဒီဖြစ်နေတဲ့ဥစ္စာကိုမျက်မျက်တတဘက်လိုက်မှုမရှိပဲနဲ့ဒီအကြံပေးနိုင်ဖို့အတွက်ဒီအဖွဲ့ထဲမှာပါတဲ့ composition ကလည်းဒီမျက်မျက်တတဖြစ်စေဖို့အတွက်ကိုအထောက်အကူပြုစေမယ်လို့ယုံကြည်ပါတယ်။ဒါကြောင့်မလို့ခုနလိုမျိုးဟိုဒေါက်တာကော်ဖီယာနန်ရခိုင်ကိုသွားတဲ့ခီးစဉ်မှာဆန္ဒပြတာတွေပါလေရှိတာလေတွေ့ကျွန်တော်လည်းကိုယ်တိုင်ပါသွားတဲ့အတွက်ကြောင့်ကျွန်တော်လည်းဟိုမြင်တွေ့ခဲ့ရပါတယ်။ဟိုခုနပြောလို့ဒါဟိုဒီလိုမျိုးဟိုဒီမိုကရေစီကျင့်သုံးနေတဲ့နိုင်ငံတစ်နိုင်ငံမှာဆန္ဒပြရတဲ့ဆိုတဲ့ဥစ္စာလဲဟိုမထူးတော့မထူးတန်းတော့မထူးဆန်းမအောင်ခင်ဗျာဒါဟို
ဟိုကိုဟိုဒေါက်တာကိုဖီအာနန်လည်းသူဆန္ဒဒီလိုမျိုးဆန္ဒပြအောင်လည်းပတ်သက်ပြီးတော့သူခီးစဉ်အတွင်းသတင်းစာရှင်းလင်းပွဲမှာရောဒီရခိုင်မှာသတင်းတောက်တွေနဲ့တွေ့ပြောတဲ့အခါမှာလည်းဒီအချက်ကလေးတွေထည့်သွင်းသူပြောသွားတယ်ဆိုတဲ့ဥစ္စာလည်းဆရာမတို့သိမယ်ဖြစ်ပါတယ်ခင်ဗျာဒါကြောင့်မလို့အခုဒီမှာတော့ဟိုကျွန်တော်တို့အနေနဲ့လည်းဟိုဒီ advisory commission ကနေပြီးတော့သူတို့ရဲ့ suggestion တွေပါလေပေးနိုင်ဖို့အတွက်ကိုဘက်ပေါင်းဆောင်ကနေပြီးတော့ထေးလာပြီးပေးရမှာဖြစ်တဲ့အတွက်ကြောင့်သူတို့ခီးစဉ်အတွင်းမှာသူတို့မြန်မာနိုင်ငံလာတဲ့အတွင်းမှာဒါမှမဟုတ်ရင်ဟိုစာရေးသားပြီးတော့၎င်းပေါ့နော်သက်ဆိုင်ရာသက်ဆိုင်ရာ stakeholder တွေကနေပြီးတော့ဖြစ်လို့တဲ့ဥစ္စာလေးတွေဖြစ်တဲ့ဥစ္စာလေးတွေကိုအကြံဉာဏ်ပေးဖို့လည်းသူတို့အမြဲတမ်းတိုက်တွန်းတဲ့ဥစ္စာမျိုးလေးတွေရှိပါတယ်လူစင်းတွေ့ပြီးတော့မဟုတ်ခင်နဲ့စာရေးသားပြီးတော့အကြံဉာဏ်ပေးလို့ရတယ်ဆိုတာလေးလည်းသူတို့အမြဲတမ်းတိုက်တွန်းတဲ့အတွက်ကြောင့်ဒီလိုမျိုးအခြေအနေကိုလည်းအသုံးပြုပြီးတော့အကြံဉာဏ်ပေးနိုင်ကြလိမ့်မယ်လို့ဟိုကျွန်တော်လည်းယုံကြည်ပါတယ်ခင်ဗျာအခုနောက်လို့ဆန္ဒပြတာတစ်ပိုင်းပေါ့နော်ခုနောက်တစ်ဖက်ကလည်းကို့ဒေတာကို့ပြည်နယ်ဖွံ့ဖြိုးတိုးတက်ရေးအတွက်အားလုံးပူးပေါင်းဆောင်ရွက်ရင်းနဲ့ပဲကျွန်တော်တို့ဒီပြဿနာလေးကိုဖြေရှင်းသွားနိုင်နိုင်မယ်လို့ယုံကြည်ပါတယ်ခင်ဗျာဟုတ်ကဲ့ပါဟိုဒီ genocide ဆိုတဲ့စကားပေါ့နော်ဒါကတော့လူမျိုးတုံးတတ်ဖြတ်တဲ့ဆိုတဲ့စကားအဆင့်အထိတော့မရှိဘူးဆိုတာတော့အားလုံးသိကြတယ်ဒါပေမဲ့တစုံတစ်ခုသောအတိုင်းအတာအထိပေါ့လူခွေချိုးဖောက်မှုတွေကတော့ရှိကောင်းရှိနိုင်တာပေါ့ဘာလို့လဲဆိုတဲ့အခါကျတော့ကိုယ့်ဘက်ကလူတွေလည်းဟိုအသက်ခံထားရတယ်ဒီလိုမျိုးဟိုကိုအိမ်ကိုမိရှို့တဲ့အဖြစ်တွေလည်းရှိတယ်ပေါ့အဲ့လိုဆွဆွဲချက်တွေလည်းအများကြီးရှိတာပေါ့နော်ဒါမဲ့လို့ဒီလုံချုံရေးတပ်ဖွဲ့တွေအနေနဲ့အလွန်ကျွန်းအင်အားတုံးတာလည်းရှိရောင်းရှိနိုင်ခဲ့တယ်ပေါ့နော်အဲ့လိုမျိုးဟာတွေကိုထဲထဲဝင်ဝင်သိနိုင်ဖို့အတွက်ပေါ့နော်တပ်မတော်ဘက်ကရောပူပေါင်းဆောင်ရွက်မှုရှိပါလားရှင်ဟိုခုနပြောလို့ပေါ့နော်ကျွန်တော်တို့အခုဒီစုံစမ်းရေးကော်မရှင်ဒုတက်သမ္မတဦးမြင့်စွေဦးဆောင်တဲ့စုံစမ်းရေးကော်မရှင်ဖွဲ့တယ်ဆိုတာလေဒါကြောင့်ဖွဲ့ထားတဲ့ဥစ္စာဖြစ်ပါတယ်ခင်ဗျာခုနပြောတဲ့ဒီဟိုအောက်တိုဘာ9ရက်နေ့မှာဖြစ်တဲ့ဖြစ်စဉ်အပါအဝင်ဒီနောက်ဆက်တွဲဖြစ်တဲ့ဖြစ်စဉ်တွေနောက်ဆက်တွဲရှင်းလင်းရေးလုပ်တဲ့ဖြစ်စဉ်တွေမှာဒီဆွဆဲချက်တွေကိုပြန်ပြီးတော့စုံစမ်းစစ်ဆေးဖို့အတွက်ဖွဲ့ထားတဲ့အတွက်ကြောင့်ဒီလိုကိစ္စတွေမှာခုနပြောသလိုဒီဟိုဒီ composition မှာလည်းဘယ်သူတွေပါလဲဆိုတဲ့ဥစ္စာလည်းဆရာမသိပြီးတဲ့အတွက်ကြောင့်တက်မရောအနေနဲ့လည်းဟိုအများကြီးပူးပေါင်းဆောင်ရွက်တဲ့ဥစ္စာမျိုးရှိပါတယ်ဒါကြောင့်မို့လို့ဒီကိစ္စမှာဒီဒုသမရတေဦးမြင့်ဆွေဦးဆောင်ပြီးတော့ဒီ commission ကနေပြီးတော့ဒီဟိုစုံစမ်းစစ်ဆေးမှုရဲ့ရလဒ်ကိုကျွန်တော်တို့စောင့်မျှော်ကြည့်နေပါတယ်ခင်ဗျာ။ Okay. ကျေးဇူးအများကြီးတင်ပါတယ်။ကျေးဇူးအများကြီးတင်ပါတယ်ခင်ဗျာ။ Okay. ဟုတ်ကဲ့။ဟုတ်